Hello, hello, Minglava, MITDC, official YouTube channel, and video to Subare, and the name Yawe payment thinking liquid transition and petaviro, or thinking that level pipare. The thinking that I'm Zatin came out, YouTube channel, subscribe loyalty, Nico Monuaria, subscribe little people down to water. The YouTube channel and video tempting thinking that lady, Jordan, who she can mention, like and share, living up in a matter, along with Jesus to matter, that's when not know Adobe Premiere Pro 2 when Mame, Adobe Premiere Pro 2 ရောက်တော့တဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒီ liquid transition အဖက်ကိုအသုံးပြုမှာဖြစ်တဲ့အတွက်ကျွန်တော်ဒီ video ကလေး၃ခုကိုကျွန်တော်အရင်ဆုံးဒီနေရာကနေပြီးတော့ဒီ video ဒီ audio အသံဖိုင်ပေါ့နော်ဒီ audio အသံဖိုင်ကို loss သူက mute ထားမယ်ပေါ့နော် mute တယ်ဆိုတာကျွန်တော်ဒီအသံဖိုင်ကတော့ရှိနေတယ်ဒါမှကြတော့ဒီအသံမကြားအောင်ကျွန်တော်တို့ mute လုပ်ထားတာပေါ့နော်အသံကိုသူကပိတ်ထားတာပေါ့နော်အဲ့လိုဆိုရင်ဒီ Adobe Premiere Pro မှာအသံပိတ်မယ်ဆိုရင်တော့အသံ file select မှပြန် mute လုပ်ပေါ့နော်ဒါဆိုရင်ဒီလိုမျိုးအစိမ်းအောင်လေးပေါ်နေပြီဆိုရင်ဒါအသံမထွက်အောင်ကျွန်တော်တို့ကနေပြီးတော့ mute လုပ်ထားတာပေါ့နော် mute thread လုပ်ထားတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီ zoom in zoom out လုပ်တဲ့အခါမှာကြာတော့ keyboard ပေါ်order လေးနဲ့ zoom in zoom out လုပ်လို့ရပါတယ် order လေးနဲ့ zoom in zoom out လုပ်မယ်ပြီးရင်အခုဒါကြတော့အရင်ကျွန်တော်တို့လေလုပ်ထားတဲ့ effect လေးတွေဖြစ်ပါတယ်နော်ဒီ effect လေးတွေကိုကျွန်တော်တို့ကမသုံးတော့ဘူးနောက်ထပ် effect လေးတွေဖန်တီးမှာမို့လို့ကျွန်တော်တို့ကနေပြီးတော့ဒီအပေါ်မှာရှိနေတဲ့ဒီ video ကလေးလေးတွေကိုကျွန်တော်အကုန်လုံး select မှတ်မယ် select မှတ်တဲ့အခါမှာကြတော့ဒီမှာ video ကလေးကတစ်ခုနှစ်ခုသုံးခုလေးခုဒီမှာ၄၅၁၀ခုလောက်ရှိနေတာပေါ့နော်၄၅၁၀ခုလောက်ရှိနေတဲ့အခါကျတော့ကျွန်တော် select မှတ်တဲ့အခါကျတော့ selection 2က Premiere Pro မှာ selection 2ကိုတောချင်တယ်ဆိုရင် keyboard ပေါ် V ပေါ့နော် V ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါ Photoshop လို့ပုံစံမျိုးပဲဖြစ်ပါတယ် Photoshop မှာလည်း move 2ကိုတောမယ် selection 2ကိုတောမယ်move 2ကိုတောချင်တယ်ဆိုရင် keyboard ပေါ် V ကိုနှိပ်ပေးရတာဖြစ်ပါတယ်ကျွန်တော်တို့ဒီလိုဒီ Adobe Premiere မှာလည်းအတူတူပဲပေါ့နော်move to selection 2ကအတူတူပဲဖြစ်ပါတယ် selection 2ကိုတောချင်တယ်ဆိုရင် keyboard ပေါ် V ကိုနှိပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင် V ကိုနှိပ်လိုက်တယ် V ကိုနှိပ်လိုက်ပြီးတော့ select မှတ်မယ်ဆိုရင်ဒီလိုပုံစံမျိုးဆွဲပြီးတော့ select မှတ်လို့ရပါတယ်ကဲနောက်ထပ်2တစ်ခုနဲ့လည်းမှတ်လို့ရပါတယ် keyboard ပေါ်က A ကိုနှိပ်လိုက်ပါ A ကိုနှိပ်လိုက်တဲ့အခါကျတော့ track forward 2နဲ့မှတ်လို့ရပါတယ် track forward 2နဲ့ကြတော့ဒီလိုမျိုးမှတ်လိုက်တဲ့အခါကျတော့အပေါ်ရောအောက်ရောကိုသူက select ဝင်တော့တာပေါ့နော်ကျွန်တော်တို့ဒီလိုမျိုးဒီ selection 2လို့ပုံစံမျိုးဒီလိုမျိုးလိုက်ပြီးတော့ဆွဲနေစီရမလို့တော့သူကဒီ A ကိုနှိပ်လိုက်တာနဲ့တခါတည်းကျွန်တော်တို့ keyboard ပေါ်က shift key လေးကိုနှိပ်လိုက်တဲ့အခါကျတော့ဒီလိုမျိုးဆိုရင်ဒါ one arrow ပေါ့နော်one right arrow ဒီလိုမျိုးဆိုရင်တော့ two right arrow ပေါ်ပါတယ်ကျွန်တော်တို့က one right arrow လို့ချင်တာမို့လို့ keyboard ပေါ်က shift key လေးကိုနှိပ်ထားပါပြီးရင် select မှတ်လိုက်ပါပြီးရင် delete လုပ်လိုက်ပါကဲဒါဆိုရင်တော့ video file လေးတွေကမရှိတော့ဘူးပေါ့နော်မရှိတော့တဲ့အခါကျတော့ကျွန်တော်အသေးပြန်ထည့်ရှင်တယ်အသေးပြန်ထည့်မှာဖြစ်တဲ့အတွက် video ကလေး၃ခုကိုကျွန်တော် keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့ select မှတ်လိုက်တယ် select မှတ်ပြီးတော့ကျွန်တော်ဒီနေရာလေးမှာကျွန်တော်ကနေပြီးတော့ထည့်လိုက်တာပေါ့နော်ထည့်လိုက်တဲ့အခါကျတော့သူက V2 မှာဝင်တော့တယ် V2 ရဲ့ A2 ရဲ့ပေါ့နော် A2 ဆိုတာကတော့ audio 2ကိုဆိုလိုခြင်းဖြစ်ပါတယ် V2 ဆိုတာကတော့ video 2ကိုဆိုလိုခြင်းဖြစ်ပါတယ် video track 2video track 2မှာ video ထည့်တာမလို့သူရဲ့အသံ file လေးတွေက audio track 2မှာဝင်တော့ပါတယ်အဲ့ခါကျရင်ကျွန်တော်တို့သူ့ကိုဒီselect မှတ်လိုက်တာပေါ့နော် select မှတ်တဲ့အခါမှာကျတော့ order နဲ့နေပြီးတော့ဖိပြီးတော့ select မှတ်လိုက်တယ် order နဲ့ select မှတ်လိုက်ပြီးတော့ကျွန်တော်တို့ keyboard ပေါ်က delete ကိုလုပ်ပလိုက်တာပေါ့နော်အဲ့လိုမျိုးမဟုတ်ပဲねကျွန်တော်တို့ဒီတိုင်း select မှတ်တယ် select မှတ်ပြီးမှ keyboard ပေါ်က delete ကိုနှိပ်လိုက်မှဆိုရင် video ရော audio ရောပျောက်တော့မှာဖြစ်ပါတယ်အဲ့လိုမျိုးမပျောက်ရအောင် keyboard ပေါ်က order key ကိုနှိပ်ထားပြီးတော့အသံ file လေးကိုတည်တဲ့ select မှတ်လို့ရပါတယ်ပြီးမှပဲ keyboard ပေါ်က delete key ကိုနှိပ်လိုက်ပါအဲ့လိုမျိုးမလုပ်ရင်ဘူးဆိုရင်ကျွန်တော်တို့ကနေပြီးတော့သူ့ကိုselect မှတ်တဲ့အခါမှာကျတော့ video ကိုပဲ select မှတ်မယ် audio ကိုပဲ select မှတ်မယ်မှတ်လို့ရပါတယ်ပြီးမှပဲ right click ထောက် unlink လုပ်ပါတယ် unlink ဆိုတာကြတော့ကျွန်တော်ဒီ video နဲ့ audio ကိုအသံ file နဲ့ရုပ် file ကိုကျွန်တော်တို့ကခွဲလိုက်တာဖြစ်ပါတယ်ခွဲလိုက်တဲ့အခါမှာကျတော့အသံ file ကတည်တံ့ဖြစ်သွားတယ် video လေးတွေက video track ကတည်တံ့ဖြစ်သွားတယ်အဲ့ခါကျတော့ကျွန်တော်တို့က audio track တွေကိုမလိုချင်တော့တာမို့လို့ audio track လေးတွေကို select မှတ်တယ် select မှတ်ပြီးတော့ keyboard ပေါ်က delete key ကိုနှိပ်လိုက်တယ်နှိပ်လိုက်မှ video ကို select ပြန်မှတ်တယ်မှတ်လိုက်မှ V1 ထဲကိုပြန်ချလိုက်တယ်
I got giant in your video Kalia Tonku Pitora, but no, I video Kali Tonku Boma general running with liquid transition lady below domole, below domeless original, Eddie liquid transition. Go below down, so the lingo let carriage or tape it hammer, the master liquid transition lingo, the video description, tape it on not be and Google the link table when I jaro. The link table when I jaro liquid transition passive with original I zone download low download lobby and now by marginal one the pint jala but now Rafine jala I Rafine original Pito like Lucy and Dilemio pour a little Ted jala I pour a ma BNW MOV so we all shit up BNW black and white liquid transition thongs in a tonku bare I did find a final general sweat be a mapona sweat him as original blomio sweat yale so Adobe Premiere Pro Dinia Lima double clean night original Tim upon I limit Tera media box and we got a 10 times when Dinia when we original already I liquid transition she then nearly dodgy liquid transition Benia machine Premiere Pro tail women. Premiere Pro tail when we do any liquid transition Benia machine and a little like Shapiam. The right here women, Premiere Pro tail women, PN liquid transition so the Podale winner. PN liquid transition, the Niale or Yaudora, PN detail when we do media browser any without a time without don't do Yabarana. To go Namunale Punchiba man, the Nialeman, double clean like a Kachara, the source morning dati or Yaudoma Pipara, Pelegilochi and the liquid transition below Pongamules will be on Namunale Chilo Yara Pipara. I got Jara, the liquid transition or general don't use area Premiere Pro editing low and use area don't as general and a Lego video didn't the video so then Yama sweat happy Yama Pipara. And keyboard plus nanny achieve the low para. General animator that transition pass or the video category a good young loader comma don't build up on I lost the Dalego general animator or the Nialema pana. To go rightly town with all scared to frame size go Nelida. No, scared to frame size go Nelima to a quality deep video nanny with a quality piton. Mauloshi and to a resolution Amin and Yadara Molo, the transition pack poke molo dua, Nivida Elimio Malo and a G pinnet up, a G pinnet general the milk katika only pitted. I got to go the video. Transition video go rightly tau with all scared to frame size low light. I got the video the transition and video quite deep my people. I got giant general one with all the Auga the video Caligo general one Napine Piapiam transition low many alipono. I got giant Napine Piama to the keyboard was see pono Piama damage or keyboard see go you video Kalisha Chalada, Alusian, PN, keyboard, we go like that. We go without the transition, yeah. Akuna, the video Kalia go, keyboard, ship kilo, Navida, Salamada, a porting like that, no? A porting like the now pack up video Kalio, general, I'll go switch out the a table doing like that. Alusian, the video Kalia, the Niama, no? The video clear except on that transition low man video clip on that jar now video clip to pipare. And listen, the video calima general and a fatical tibiama pipare, a fatical tema molo, window and a festival, ship samban on Nelada Hajaro, a pep panit or Yaldome, a pep panit him, general and Yasha Majaro, track Mackie, so we are Yasha Piama pipare, TRACK, track. Mackie and track Mackie or the video quality or tape like Bame. The video quality or tape like that Jaro, ship here, general one video, FIA, bono, ship here, FIA or Nebiama Pipara, ship here, FIA, Nelilo Shi, general the attack control panel or Yaudoma Pipara, get doesn't know attack control panel, general mass or Yama.
Math ဆိုတဲ့နေရာမှာဒီ V3 ကိုရွေးပေးရမယ်နော် Math ဆိုတဲ့နေရာမှာနော်V3 Math ဆိုတဲ့နေရာမှာ V3 ကိုရွေးမယ်V3 ကိုရွေးမယ်ရွေးပြီးတော့ဒီ composite using ဆိုတဲ့နေရာမှာ Math Luma ကိုရွေးမယ်ပေါ့နော်အဲ့လိုဆိုရင်ဘယ်လိုပုံစံမျိုးဖြစ်တော့မလဲဗလက်ကြည့်အောင်ဒီလိုပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးဖြစ်တော့မယ်ကဲဒါဆိုရင်အခုကျွန်တော်တို့ဒီဖက်ဗီဒီယိုကလေးတစ်ခုကနေပြီးတော့နောက်ထပ်ဗီဒီယိုကလေးတစ်ခုကိုသူကဝင်တော့တယ်အဲ့လိုဆိုရင်ကျွန်တော်တို့ကအရင်လာမှာကြတော့ကျွန်တော်တို့ဒီဗီဒီယိုကလေးကနေပြီးတော့ဒီဗီဒီယိုကလေးကိုအရင်မလာစေချင်ဘူးပေါ့နော်ဒီအပေါ်ကဒီဘက်ကဟာလေးကိုပဲကျွန်တော်တို့ကလာစေချင်တယ်တဲ့အခါကျတော့ position တဲ့အခါကျတော့ကျွန်တော်တို့ကသူ့ကို select မှတ်တယ် select မှတ်ပြီးတော့ဒီအဖက် control အထက်မှာ reverse ဆိုတာကိုရွေးပေးရမှာဖြစ်ပါတယ် reverse ဆိုတာကြတော့ကျွန်တော်တို့ဒီလိုမျိုး transition တွေလုပ်တဲ့အခါမှာကြတော့ဘယ်ဟာကို position တာလဲအရင်ပေါ့နော်ကျွန်တော်ဒီအမျိုးသမီး video ကလေးကိုအရင် position တာလားသို့မဟုတ်အရှိက video ကလေးကိုအရင် position တာလားဆိုပြီးတော့မိမိတို့စိတ်ကြိုက်ရွေးချယ်ပေးရမှာဖြစ်ပါတယ်ဒါကြတော့စိတ်ကြိုက်လုပ်လို့ရပါတယ်ကဲဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ဒီ video ကလေးကိုအရင်မ position ဘူးဘာကြောင့်လဲဆိုတော့ကျွန်တော်ဒီဖက် video ကလေးကနေပြီးတော့ဒီဖက် video ကလေးကိုပြောင်းသွားမှာမို့လို့ကျွန်တော်ကနေပြီးတော့ reverse လုပ်ပေးလိုက်မယ်ဟုတ် reverse လုပ်လိုက်တဲ့အခါကျတော့ဒီ video ကလေးကနေပြီးတော့ဒီ video ကလေးကနေပြီးတော့နောက်ထပ် video ကလေးတစ်ခုကိုပြောင်းမှာမို့လို့ဒီ video ကနေပြီးတော့ဇာပြောင်းတယ်ဒီနေရာမှာပြီးရင်အောက်ကဒီအမျိုးသမီးပေါ့နော်နောက်ထပ်ဒီ category ကဒီလိုပုံစံမျိုးနဲ့လာပေါ်အောင်မှာပေါ့နော်ဒီလိုပုံစံမျိုးပေါ်တာကိုကျွန်တော်တို့က liquid transition လုပ်တယ်လို့ခေါ်ပါတယ်ကဲဒါဆိုရင်တော့ liquid transition ကကြတော့ဒီနေရာမှာအများကြီးရှိတယ်ဒီပုံစံတစ်ခုတည်းမဟုတ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကနေပြီးတော့နောက်ထပ်ကလေးတစ်ခုကိုနမူနာလေးလုပ်ပြအောင်မှာဖြစ်ပါတယ်နောက်ထပ်ကလေးတစ်ခုကဒီနေရာမှာဆိုရပါကြနော်ဒီဗီဒီယိုကလေးတစ်ခုကနေပြီးတော့နောက်ထပ်ဗီဒီယိုကလေးတစ်ခုကိုပြောင်းမယ်ဒီဗီဒီယိုကနေပြီးတော့ဒီဗီဒီယိုကိုပြောင်းမယ်ပေါ့နော် transition လုပ်မယ်အဲ့ခါကျရင်ကျွန်တော်ကနေပြီးတော့ဒီ liquid transition ထဲကိုသွားလိုက်မယ် liquid transition video folder ထဲကိုသွားလိုက်မယ်ဒီကနေပြီးတော့ဖြစ်အဲ့ထဲမှာမိမိတို့နမူနာကြည့်လို့ရနော်ဒီဗီဒီယိုကလေးတစ်ခုပဲဖြစ်ပေါ့နော်နမူနာလေးကြည့်လိုက်ဟောအဲ့လိုမျိုးတွေပြောင်းတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုဆိုရင်အဲ့ဒီဟာလေးကိုကိုကသဘောမကျဘူးနောက်ထပ်တစ်မျိုးကိုသဘောကျတယ်ဆိုရင်နောက်ထပ်တစ်မျိုးကိုရွေးချယ်မယ်ပြီးရင် play ကြည့်မယ်ဟောဒီလိုပုံစံမျိုးပဲဖြစ်ပေါ့နော်အဲ့လိုဆိုရင်နောက်ထပ်တစ်ခုကို play ကြည့်မယ်ဒီလိုပုံစံမျိုးပဲဖြစ်ပေါ့နော်ဒီပုံစံလေးကိုကျွန်တော်အသုံးပြုရှင်တယ်ဆိုရင်ဒီကနေပြီးတော့ဆွဲယူလာမယ်ပြီးရင်ဒီနေရာလေးမှာ select မှတ်လိုက်တယ်ချလိုက်တယ်ပေါ့နော်သူ့ကိုချလိုက်ပြီးတော့ဒီနေရာလေးမှာကျွန်တော်ဒီ razor 2ကိုယူမယ်ယူပြီးတော့ cut လုပ်လိုက်မယ် cut လုပ်လိုက်တယ်ပြီးရင် keyboard က V ကိုနှိပ်တယ်ဒီအလေးတစ်ခုကို select မှတ်တယ်ပြီးရင်အပေါ်ကိုတက်တယ်ပြီးရင်နောက်ထပ်ဒီဘက်က video ကလေးကိုကျွန်တော်တို့ကဆွဲထည့်လိုက်တဲ့အခါကျတော့ဒီဘက်မှာဒီလိုပုံစံမျိုးလေးတွေပေါ့နော်ဒါပေမဲ့ဒီဟိုဟာလေးပေါ့နော်ဒီ liquid transition video ကလေးကအရန်ကိုဖိုင်ဆိုင်ကြည့်နေတဲ့အခါကျတော့ကျွန်တော်တို့ဒီလိုပုံစံမျိုးဖြစ်သွားတယ်ပေါ့နော်ကျွန်တော်တို့ဒီလိုပုံစံမျိုးကိုရရှင်တယ်ပေါ့နော်ဒီလိုပုံစံမျိုးဖြစ်ရှင်တယ်ဆိုရင်ကျွန်တော်တို့က right click ထောက်ပြီးတော့ scale to frame size လုပ်လိုက်မယ်ဒါဆိုရင်ဒီလိုပုံစံနဲ့ဒီလိုပုံစံအတူတူဖြစ်သွားတာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာအခုနောက်ကဒီအဖက်ထင်းမှာအသုံးပြုတဲ့ trademark key ကိုဒီတစ်ခါပြန်ပြီးတော့ပြန်အသုံးပြုလို့ရတာပေါ့နော်အဲ့လိုမျိုးမဟုတ်ပင်နဲ့ဒီဘက်မှာအသုံးပြုထားတယ်ဒီဘက်မှာအသုံးပြုထားတဲ့အဖက်ကိုကျွန်တော်က right click ထောက် copy ယူမယ် copy ယူပြီးတော့ဒီ video ကလေးမှာ right click ထောက် paste ဒီ video ကလေးကို select မှတ်ပေါ့နော်ဒီနေရာမှာ right click ထောက်လို့ရတယ်လို့ဒီနေရာမှာလေး right click ထောက်လို့ရတယ် paste ရပါတယ်paste ချလိုက်တဲ့အခါကျတော့ဘယ်လိုဖြစ်တော့လဲတခါတည်း automatic ရွေးပြီးသားဖြစ်တော့ပေါ့နော်ဒီ video ကလေးကိုပဲကျွန်တော်က position တဲ့အခါကျတော့အဲ့ဒီကနေပြီးတော့ဒီလိုပုံစံမျိုးပြောင်းသွားတာပေါ့နော်ကဲဒါဆိုရင်တော့ဒီ transition တွေ
bần khu về tông tông cô ấy sẽ áp vào một điều đó cho nó đó nhai tông luôn vậy cô ấy sẽ có generation lên miền này CPU lên miền này RAM A lên miền này bọn nó ấy lúc xưa hard disk để SSD để tông tham ấy graphic để cho nó rồi 4K 8K 16K ตรงท่าไหมปะนะไอ้เรื่องမျိုးအမြင့်ตรงท่าတဲ့ set တွေဆိုရင်ကျွန်တော်တို့အတွက်ကြတော့ဒီ transition pack တွေကိုအရန်ကိုသုံးလို့ကောင်းမှာဖြစ်ပါတယ်အရန်လမ်းနဲ့ဒီဟိုပါပေါ့နော်ဒီ video transition လေးတွေကိုကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့ခါကျရင်ကျွန်တော်တို့ကနေပြီးတော့ဒီ liquid transition ကိုသုံးပြီးတော့ video ဇာတ်ကားတစ်ခါလုံးကိုကျွန်တော်တို့ဒီမင်္ဂလာဆောင်ပွဲပဲဖြစ်ဖြစ်နောက်ပြီးတော့ MTV ပဲဖြစ်ဖြစ်တော်တော်များများကိုကျွန်တော်တို့ကနေပြီးတော့ဒီပုံစံလေးတွေနဲ့ကျွန်တော်တို့အသုံးပြုလို့ရတာပေါ့နော်ကောင်းကောင်းလေး edit လုပ်လို့ရတာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့အဲ့ဒါကိုဘယ်လိုလုပ်လို့ရနိုင်လဲဆိုတော့ကျွန်တော်တစ်ခုပြီးတစ်ခုဆက်လုပ်တော့ပေါ့နော်ကိုမှဗီဒီယိုကလီဘယ်နှခုသုံးထားလဲ copy ယူပြီးတော့ paste ချလိုက်ရုံပဲ copy ယူ paste ချ copy ယူ paste ချ copy ယူ paste ချပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ဒီဟိုပါပေါ့နော်ဒီ video editing လုပ်တဲ့အခါမှာကြတော့ကလီဘယ်နှခုပဲရှိ cap ဘယ်နှခုပဲရှိ transition effect လေးတွေကိုကျွန်တော်တို့က copy and paste လုပ်တော့ရုံဖြင့်ကျွန်တော်တို့ဒီvideo ကာဆက်လေးတွေမှာအရင်ကိုဒီပရိသတ်ကစိတ်ဝင်စားတဲ့ဟိုဟာ video လေးတစ်ခုကိုဖန်တီးနိုင်မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အတန်ဖိုင်လေးကိုကျွန်တော်တို့ on ကြည့်လိုက်မယ် on ကြည့်ရင်မှကျွန်တော်တို့ play ကြည့်မယ်ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးကိုကြိုက်တဲ့ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်